စစ်တပ်ကတိုက်နှားသေးရတော့ကြာလိကြာလိပူဆိုးလိဖြစ်မှာဆိုတော့အနာဂတ်ကတော့မဲမောင်ဘာမှတော့မမြင်ရတော့ပါဘူးမြန်မာပြည်ရင်းမှာနေထိုင်နေတဲ့အသက်20ကျော်အရွယ်အမျိုးသမီးတဦးဖြစ်သူနာရူတာကယင်ဖွင့်ပြောဆိုလာတာပါလက်ရှိကာလမှာကုန်စည်နှုန်းတက်လာတဲ့ထံငွေကြေးဖောင်းပွားမှုကြောင့်မြန်မာငွေတန်ဖိုးမရှိသလောက်ဖြစ်လာတဲ့ထံအလုတ်ရှားပါးလာတာနဲ့အတူဝင်ငွေရဖို့ခက်လာတဲ့ထံတွေကိုရင်ဆိုင်နေကြရတာနော်ရူတာတယောက်ထဲတော့မဟုတ်ပါဘူးနေ့စဉ်တွေ့ကြုံနေရတဲ့စီးပွားရေးအဆင်မပြေမှုတွေတုံးစလောက်တက်လာတဲ့ကုန်စည်နှုန်းတွေနိုင်ငံတွင်းမှာနေထိုင်ရတာတက်တောင့်တက်တာမရှိတော့တဲ့အခြေအနေတွေမှာလမ်းပျောက်နေပြီဆိုတဲ့စကားလုံးဟာမြန်မာနိုင်ငံသားတွေရဲ့လက်သုံးစကားဖြစ်လာပါတယ်တနေ့လုံးမှတနေ့စားရတဲ့လူတူတရက်ဝင်ငွေဟာ7,800သာရရှိနေချိန်မှာအမေရိကန်ဒေါ်လာကို7,300ကျော်စီးပေါက်နေတာကြောင့်လူတူဝင်ငွေဟာဒေါ်လာခွဲသာသာရှိနေတာပါအဲ့ဒီလိုနိုင်ငံခြားငွေစည်းတက်လာတာနဲ့တပြိုင်တည်းဆက်ဆက်ကုန်ပစ္စည်းတွေစည်းတက်တာအဲ့ဒီထဲမှာလောင်စာစီစည်းတက်လို့ထုတ်လုပ်မှုတည်ယူပို့ဆောင်စည်းတွေစည်းတက်လာတာနဲ့တပြိုင်တည်းမြန်မာပြည်ရဲ့အဓိကစားကုန်ဆန်ကအစာစည်းတက်လာတာကိုပြည်သူတွေရင်ဆိုင်နေကြရပါတယ်လက်ရှိမှာအခြေခံလူရန်စားအများစုစားကြတဲ့စံကျန်းတစ်အိတ်ကို7,600ကျော်ပေးဝေရပြီးအဲ့ဒါဟာအရင်နှုန်းထက်2ဆကျော်တက်လာတာဖြစ်ပါတယ်။ဒီလိုအခြေအနေတွေကြားမှာစံပြောက်တောင်နှက်မှန်ပါတော့မလားလို့တွေးပူလာသူတွေတဲ့နော်ရူတာလည်းအပါအဝင်ပါ။မြန်မာနိုင်ငံမှာနေရတာဘလောက်တောင်ခက်ခဲမှုန်းကျက်နေလဲဆိုတော့တော်တော်အဆင်မပြေတာ။အရင်ကဆိုရင်ဒီဈေးတွေကလည်းအတင်းတက်အလုပ်ကလေးကလည်းရှိရောနေဖို့လည်းမပူရအောင်စားဖို့လည်းမပူရအောင်အခုစစ်တက်ကတိတ်မိတဲ့ဆက်ရုံနဲ့လက်ပိတ်တော့အမှလည်းအလုတ်လက်မဖြစ်ကောအခုဆိုရင်ပေါ်တော့ဆိုးသေးတယ်တခြားအိမ်သုံးပစ္စည်းတွေမပြောနဲ့ဆန်နှောင်းချွေတာပြီးစားနေရတယ်ကြိုင်စံပြုတ်တော့ရတော့မယ်အလုတ်လက်မဆိုတော့ပိုဆိုးလို့ပြောအမှဟင်းမရှိတော့မှငပြေငရုတ်တီးလေးနဲ့မှသမီးစားလို့ဝင်လာအခုငရုတ်တီးတပိတ်တောင်1,000ကျော်တဲ့ဘလို့ဝယ်စားနိုင်တော့မလဲတိုင်းမဲ့လည်းအဆင်မပြေတော့လည်းအဆေးပြေအောင်စားတော့ရတာပဲလေအမှတို့ကတရက်လုံးမှတရက်စားတာတရက်ကိုဝင်ငွေ1,000ဝင်ဖို့ဆိုတာတော်တော်ခက်ခဲမနေ့ရှာဖွေရတော့မတည့်1,000ဝင်မှုတော့မှအရင်ကပတ်စံ1,000ရှိရင်စီဆောင်ရည်သီးကြက်တုံးတစ်လစာဝယ်လို့ရတယ်ကုန်တော့မကုန်ဘူးအမားတို့မိသားစုအခုကပတ်စံ1,000ရှိရင်ဟုတ်ပတ်စံ1,000နဲ့ဈေးအောင်မသွားရေးစစ်ကောင်စီလက်အောက်ခံဗဟိုဘဏ်ကအမေရိကန်ဒေါ်လာကိုကြက်1,800သတ်မှတ်ထားရကနေ2,100နှုန်းကိုပြောင်းလဲလိုက်ပြီးနောက်မှာတော့အရင်ကတည်းကတရရိတ်တက်နေတဲ့ကုန်စည်နှုန်းဟာတိတိတသားစတိုးတက်လာတာပါနောက်ဆက်တွဲအနေနဲ့နိုင်ငံခြားကတင်သွင်းလာတဲ့စာသုံးစီတွေအပြင်ပြည်ရင်းထုတ်အခြေခံစာကုန်တွေဖြစ်တဲ့ဆန်စီစာအိမ်သုံးပစ္စည်းတွေပါဈေးနှုန်း2ဆကနေ4ဆအထိတက်လာပါတယ်။တနိုင်ငံလုံးရင်ဆိုင်နေရတဲ့အဲ့ဒီကြက်တဲမှုတဟာတောင်ပေါ်မြေပြတ်မခွဲကြပဲခံစားနေကြရတာပါ။ကချင်ပြည်နယ်မြောက်ဖြားပူတာဝဒေသမှာတော့ဓာတ်ဆီတလီတာကို8,000ကျပ်အထိဈေးအဆမတန်တက်နေတဲ့အပြင်လို့တလောက်ပါဝယ်ယူမရဖြစ်နေပါတယ်။တော်ရည်လာရည်တွေဓာတ်စီအဓိကတုံနေတဲ့ဒေသခံတွေအတွက်တော့လမ်းပန်းဆက်သက်စီမြင့်တက်လာမှုပေါ်လိုက်ပြီးအဆအဆအရာရာတက်လာတဲ့ကုန်စည်နှုန်းတန်းကြောင့်စိတ်မွန်းကျက်မှုတွေနဲ့ရှင်သန်နေရတယ်လို့ပူတာအိုဒေသခံအမျိုးသမီးတူကဆိုပါတယ်အတိကတော့ကျွန်တော်ကဟောဆင်ကနေပြောင်းလာရတယ်ဆိုတော့အခုဒီအနည်းအနာဆိုတော့ချစ်ချင်းနေပြောင်းလာတယ်ကွာဒီမှာနမဝင်ချင်တော့ချစ်ချင်းနေပြောင်းလာရင်ဟောဆင်ကနေတော့မတားရတာမကွာဆီဖြစ်တဲ့ဆိုတော့ကျင်းနေပြပါကြမယ်။ဘုရားဘုရားမတော်မဖြစ်တော့သိတဲ့နဲ့ဆက်ကနေပြပါရမှာပေါ့။ဒီအရင်မကျင်းတော့အစည်းဝေးတက်ပါလို့ဆိုလို့မတော်တော့တုံးလို့လည်းဟာလေမဝင်နိုင်ဆိုတော့ခက်ခဲရတော့ကျွန်တော်ရင်ပြတ်တော့သူကပြောရမလို့မသိတော့ဘူး။အတိကစားတုံးကုန်ဟိုအတုံးဆောင်စစီစားဘသူအစီအမစားတော့တော့ဖြစ်နေရပါသေးတယ်ဆိုတော့ဒီကသက်ဆန်ရှာဖို့လေးနေရာလေးမရှိဘူးဆိုတော့နော်မိမိပါပါတင်ရရဟာလေတင်ရအလိုမျိုးလေးကြရတယ်နော်။ဟောစစ်တဲ့ဆိုတော့သက်ဆံလေးရှာလို့လည်းမရအစလုံးဝေစားလို့လည်းမရဆိုစီကတချို့ကမစားတဲ့အဆင့်ပေါ်မှရှိတော့ရှိတယ်။ရှော့ပြီးမှစားတယ်ပြီးတော့ရေလုံးပြုတ်ပူစားတယ်။တချို့ဝေနိုင်တဲ့လူကဝေစားကြတယ်မဝေနိုင်တဲ့လူကရေလုံးပြုတ်ပြန်ကြောင်းထားသွားတာပေါ့နော်ရေလုံးပြုတ်အရင်လိုပေါ့နော်မြန်မာတနိုင်ငံလုံးမှာရှိတဲ့လူဦးရေ40ရာခိုင်နှုန်းဟာဆင်းရဲမွဲတေမှုမြင့်အောင်ရောက်နေပြီးဆယ်စုနှစ်တခုစာကြိုးပမ်းခဲ့တဲ့ဆင်းရဲမှုရော့ကြရေးဆောင်ရွက်ချက်တွေကိုစစ်ကောင်စီကနောက်ပြန်လှည့်နေတယ်လို့ကမ္ဘာ့ဘဏ်ကဆိုထားပါတယ်။ COVID-19 ကပ်ရောဂါအပြင်တနစ်ခွဲကျော်အာဏာသိမ်းမှုနောက်မှာတော့မြန်မာနိုင်ငံဟာဒီကမ္ဘာလုံးမှာအဆင်းရဲဆုံးနိုင်ငံဖြစ်လာတယ်လို့လည်းပြီးခဲ့တဲ့ဇွန်လကနောက်ဆုံးထုတ်ပြန်ခဲ့တဲ့မြန်မာစီးပွားရေးစောင့်ကြည့်လေ့လာမှုအစီရင်ခံစာမှာကမ္ဘာ့ဘဏ်ကဖော်ပြချတာပါ
နိုင်ငံပေါင်း၂၅၀ကျော်ရဲ့စီးပွားရေးတိုးတက်မှုအခြေအနေကိုဆောင်းလာတဲ့ကြိမ်ထုတ်ပြန်တဲ့ကမ္ဘာပံကနှစ်ထောင်နှစ်ဆယ့်နှစ်ခုနှစ်အတွဲမြန်မာနိုင်ငံရဲ့စီးပွားရေးကိုမခန့်မှန်းနိုင်တော့တဲ့အတွဲချန်လက်ခဲ့ပါတယ်။နိုင်ငံတကာငွေကြေးရမုံငွေအဖွဲ့ IMF ရဲ့ပြီးခဲ့တဲ့လကောင်ကထုတ်ပြန်ခဲ့တဲ့စီးပွားရေးမျှော်မှန်းချက်အစီရင်ခံစာမှာလည်းအာဆီယံနိုင်ငံတွေအကုန်လုံ
ြင်စစ်ကောင်စီရဲ့စီမံခန့်ခွဲမှုအလွဲတွေကြောင့်ဖြစ်တယ်လို့စီးပွားရေးကျန်းကျင်သူတွေအပြင်နေပယ်အသီးသီးကမှတ်ချက်ပြုကြပါတယ်2020မတိုင်ခင်ကလွတ်တော်ကိုယ်စားလှယ်တူဖြစ်ခဲ့သူဦးနေဖုံးလက်ကတော့ပြည်သူလူထုရဲ့လက်ထဲမှာရှိနေတဲ့ပိုက်ဆံတွေအကုန်လုံးကိုဟိုချက်ချင်းယူပဲဟိုတထောင်ကင်ထားတဲ့လူကချက်ချင်းကိုအဲ့1500ဖြစ်သွားတယ်ပုံစံမျိုးဖြစ်အောင်လုပ်ပစ်တာလीเนาะဘာမှဘာဘယ်သူမျက်နှာမှလည်းမထောက်တော့ဘာမှလည်းစိတ်ဝင်စားတော့ဟိုတိုင်းပြည်ကိုသူတို့နဲ့အတူဟိုအဆုံးစုံထိဆွဲချသွားမယ်လို့ဆုံးဖြတ်ထားပုံရတယ်ဗောဗျာအများအားပူပေါင်းပါဝင်တဲ့ပြည်သူတွေမကပဲနဲ့တကယ်ပိုက်ဆံတွေရှိကြတယ်เนาะတချို့သောတထေးတွေတချို့သောခရိုနီတွေအနေနဲ့လည်းလက်ရှိအခြေအနေကိုအများဆုံးဒါနားလည်သဘောပေါက်ပြီးတော့ဗောနော်တော်လန်ရေးနဲ့ပြည်သူလူထုဘက်ကိုအများဆုံးခြေစုံရိုက်ရက်ကြဖို့လိုပါတယ်နို့မို့ဆိုရင်တိုင်းပြည်ကဒီစစ်ခေါင်းဆောင်အနာရှင်တွေနဲ့အတူဗောနော်ကျွန်တော်တို့ကဆိုပုံမဆိုးွားတဲ့အခြေအနေတစ်ခုကိုပဲရောက်သွားမှာဖြစ်ပါတယ်ပြီးခဲ့တဲ့ရက်ပိုင်းအတွင်းမှာလည်းရန်ကုန်မြို့အတွင်းအစားအစာအခမဲ့ဝေငှနေတဲ့နေရာတွေနဲ့စားအုပ်စီစီရှော့ချရောင်းပေးနေတဲ့နေရာတချို့မှာတန်းစီဝေယုတ်သူတွေနဲ့စီကားခဲ့တဲ့မြင်ကွင်းဟာခစ်ကိုထင်ဟပ်ပြနေတာပါဖောက်ပြန်နေတဲ့ရာသီဥတုထံလူစီကားရနေရာတိုင်းမှာလုံခြုံရေးစိုးရိမ်နေရတဲ့အခြေအနေတွေကြားကပဲပြည်သူတွေဟာလက်ရှိအကျပ်တွေကိုရင်ဆိုင်ကျော်လွှားဖို့နှီးလန့်တွေကိုရှာဖွေလှုပ်ဆောင်နေကြရပါတယ်။ကုန်စည်နှုန်းတက်လာလို့ရင်ဆိုင်နေရတဲ့ကျပ်တွေမှုတွေအလောက်ကိုင်းရှာပါလာမှုဝင်ငွေနဲ့ထွက်ငွေမများကြမှုပတ်ဝန်းကျင်လုံခြုံရေးစိုးရိမ်ရမှုနဲ့အနှိမ့်ထာယုံသတင်းတွေနှိမ့်စင်ကြားမြင်နေကြရတဲ့မြန်မာပြည်သူတွေရဲ့စိတ်ပိုင်းဆိုင်ရာဟာငုံ့ချက်မှုတွေဘက်ကိုဦးတည်လာနေတယ်လို့စိတ်ချမ်းမာရေးကြွမ်းကျင်ပညာရှင်တွေကသုံးသပ်ကြပါတယ်ပြည်သူတွေလက်ရှိခံစားနေရတဲ့စိတ်အခြေအနေတွေနဲ့ပတ်သက်ပြီးစိတ်ချမ်းမာရေးကုထုံးသင်တန်းတွေပေးနေတဲ့ဆရာဦးအောင်မင်းကအခုလိုပြောပါတယ်စိတ်ပိုင်းဆိုင်ရာအများပြောမှာလို့ဆိုလို့ရှိရင်ဒီဒုက္ခကြီးကျယ်တယ်ဘာမှကြောက်ရရပါတော့နော်ဒီကဒီမမျိုးထွက်တာပေါ့နော်တစ်ခါပါလဲဆိုတော့ဒီဒုက္ခပြဿနာတွေကမထူနိုင်မလဲနိုင်ဖြစ်သွားတာအဆုတ်တစ်ခုရှိတယ်ဒါအကြမ်းကြီးပေါ့နောက်တစ်ခါကဒီဒုက္ခတွေကနေပြီးတော့ဒီရုံးထွက်သွားတဲ့ခန္ဓာရရဲ့ရှင်သူတို့ဒီတို့ခံနဲ့ရှောက်ဖို့ရုံးထွက်ပြီးတော့ပို့ပြီးတော့စိတ်ကနေမြင်လာတာဖြစ်အဲ့ဒီခုရှိပါတယ်နော်အဲ့ဒီခုမှမှသူကဒီရင်းဆက်သွားနိုင်တဲ့အဆင်ဆိုလို့ရှိရင်အဲ support မျိုးပေါ့နော်ဒီမျိုးမျိုးတကယ်လို့ရင်းဆက်နိုင်ရတဲ့အဆင်လို့ရှိနေတယ်အဲ့ဒီလိုကြားနေရှိနေတာအကူအညီလိုပဲပေါ့ support ပေါ့အတန့်သေးပေါ့အထောက်အပံ့လိုအဲ့ဒါကြောင့်ကျွန်တော်ဒီနိုင်ငံတကာမှာလေ DF ဆိုတဲ့အလုပ်ကိုစတင်ကြရအောင်နော် DF ဆိုတာကဘာမှမပေါ့ဒီကောင်ချင်းတရားနဲ့တရားကိုကျေးမှားတာလို့ပေါ့နော်စီးပွားရေးချက်ချုံကြမှုနဲ့အတူကြဆင်းလာတဲ့မြန်မာပြည်သူတွေရဲ့ရုပ်ပိုင်းဆိုင်ရာစိတ်ပိုင်းဆိုင်ရာကြက်တဲမှုတွေကိုကုစားပေးနိုင်မှုအဖြစ်ဟာစစ်အာဏာရှင်စနစ်အမြင့်ပြည့်ရေးလို့ပြည်သူတွေကယုံကြည်ကြပါတယ်။ဒါပေမဲ့အာဏာလက်ကင်ဆွဲပြီးမူဝါဒတွေထုတ်ချင်တယ်လို့ထုတ်လုတ်ချင်တယ်လို့လုပ်နေတဲ့စစ်ကောင်စီရဲ့လုပ်ရက်တွေကတော့နောက်ပြန်ဆုံးမဲ့အနေအထားမှာရှိမနေပါဘူး။ဒီလိုအခြေအနေတွေနဲ့ပဲ2023မှာရွေးကောက်ပွဲပြန်လုပ်ပေးမယ်ဆိုတဲ့ပြောဆိုချက်ကိုအကောင့်ထည့်ဖို့ရည်ရှိဆွဲသွားနိုင်တဲ့အနေအထားလို့လည်းရှုမြင်သူတွေရှိနေပါတယ်။နိုင်ငံရေးကျွမ်းကျင်သူအချို့ကတော့လက်ရှိအခြေအနေကနေပုံမဆိုးသွားဖို့တိုင်းပြည်မပြတ်သွားဖို့ဆိုရင်တွစ်ဆုံဆွေးနွေးညှိနှိုင်းအဖြစ်ရှာရေးကိုအမြန်ဆုံးအကောင့်ထည့်ဖို့တိုက်တွန်းကြတာတွေလည်းရှိပါတယ်။နိုင်ငံရေးလှိလာသုံးသပ်သူဦးရဲ့ချုံကဘာလုပ်ပေးမလဲဆိုတော့ဘာပဲလုပ်ပေးလုပ်ပေးအဓိကအကြောင်းရင်းပေါ့နော်အဓိကအကြောင်းရင်းမဖြေရှင်းမဲနဲ့တော့ကျန်တာတွေကဟွာလောက်ပဲပြုတ်စီလိမ့်တာလောက်ပဲဖြစ်မှာပေါ့အနာမပြောက်ဘူးပေါ့ယောဂါကမပြောက်ဘူးပေါ့နော်အဲဘာပဲလုပ်ပေးလုပ်ပေးပါနော်ဒီအခြေခံအကြောင်းရင်းကိုမဖြေရှင်းနိုင်တဲ့နဲ့တော့ပြုတ်စီလိမ့်တာလောက်စနုံးလိမ့်တာလောက်ပဲဖြစ်မှာပါအဲကျွန်တော်တို့ကပူဆိုးတာကဒီဘက်မှာနိုင်ငံရေးအရာနတ်ဆက်ကအနာထိမ့်လိုက်တဲ့အခါကျတော့နိုင်ငံသားတိုင်းပြည်တွေသူတို့ရဲ့အနောက်အုပ်စုကယုံကြည်မှုမရှိတော့တာနဲ့
အဲငါတို့ရှိသီးတာပြုတ်တို့ဘာလို့ကလဲသူတို့ရင်းနှီးမြှုပ်နှံမှုတွေဒီရန်ရှာခံရမှာဆိုတာကြောင့်နောက်ထပ်အစ်စ်တွေမလာရဲတော့ပဲနဲ့ဆောက်ဆိုင်နေတာပေါ့နော်အဲ့ဒါတွေကစုပုံပြီးတော့ပေါင်းဆက်လိုက်တဲ့အခါကျွန်တော်တို့ကပူဆိုးသွားတာပေါ့နော်ဒါကြီးပြည်လဲပြည်ကျင်းနေဆိုရင်တော့နိုင်ငံရေးမီးအရာဆွေးနွေးတဲ့အားပေါ့နော်အဲအဲ့ဒီတက်ဘူးရဲ့ပြန်ရောက်သွားမှာပေါ့အဲအဲ့ဒါပြည်လဲနိုင်ငံရေးမှာဖြည်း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 ချင်းပြန်ပြီးတော့ဆက်တန်းကြီးကစီဝါရေးပုံမှန်ပြန်ဖြစ်လာနိုင်တာနိုင်ငံရေးစီးပွားရေးကျန်းမာရေးပညာရေးအပါအဝင်ပတ်ပေါင်းစုံမှနေကြလာတဲ့မြန်မာနိုင်ငံမှာရှင်သန်နေရတဲ့ပြည်သူတွေအတွက်တော့အနာဂတ်ဆိုတာကိုမကြွေးနိုင်တော့တဲ့အခြေအနေပါမနှက်ပြန်တွေမိသားစုဝမ်းဝါဖို့အရေးဟာအနိုင်နိုင်ကြိုးပမ်းနေကြရတာပါတစ်ဖက်မှာလည်းလူ့ခွင့်ရေးမှန်းများချိုးဖောက်ခံရတဲ့နိုင်ငံမှာရှင်သန်နေရသူတွေစိတ်တက်ကြက်ကြက်ခံထားပြီးကြုံတွေ့လာရမယ့်အချက်တွေတိုင်းကိုရင်ဆိုင်ဖြည့်ရှင်းရုံကလွဲပြီးရွေးချယ်စရာမရှိပါဘူးဒါကြောင့်စစ်အာဏာရှင်စနစ်တိခိမာပဲကုံဆုံးရမယ်ဆိုတဲ့တန်ဋိဌာန်ကပဲမြန်မာပြည်သူတွေအတွက်လက်ရှိရင်ဆိုင်နေရတဲ့မွန်းကျက်မှုတွေကြာရုန်းကန်ရှင်သန်နေရတဲ့အကြောင်းပြချက်တစ်ခုဖြစ်လို့နေပါတယ်ဒီသတင်းဆောင်မကိုတန်လွင်ခက်ကပေးပို့ထားတာဖြစ်ပါတယ်